ယော်နယ်ရိုဟာသူ့ပေါ်လုပ်ခဲ့တဲ့လုပ်ရက်တွေကြောင့်မက်ဆီရဲ့အမျိုးသမီးပရိသတ်တွေကိုတကယ့်ကိုစိတ်ပြတ်မိသွားခဲ့ပါတယ်ဒီဖြစ်အပျက်ကယော်နယ်ရိုအသင်းနဲ့မက်ဆီအသင်းတို့ရဲ့အကျိတ်နဲ့ရှိလာတဲ့ပွဲစဉ်တစ်ပွဲမှာဖြစ်ပွားခဲ့တာပါပွဲရလက်ကရန်ကိုကတ်နေတယ်လို့ယော်နယ်ရိုကအဆုံးဖြတ်ပင်နေဒီကိုကန်သွင်းဖို့ကိုရှိကိုရှောက်လန်းလာချိန်မှာတကွင်းလုံးတိတ်ဆိတ်ငြိမ်သက်နေခဲ့ပါတယ်ဒါပေမဲ့သူဘောလုံးကိုကန်တော့မဲ့အခိုက်အတန့်လေးမှတင်သူ့ရဲ့အာယုံဆိုင်မှုကိုနှောက်ယှက်မဲ့အရာတစ်ခုပေါ်လာခဲ့ပါတယ်ပရိသတ်တွေကြားထဲကမက်ဆီရဲ့အမျိုးသမီးပရိသတ်တစုဟာသူ့ကိုကြည့်ပြီးပြုံးရည်နေကြတယ်လို့မက်ဆီအသင်းအသာစီးရဖို့အတွက်ယော်နယ်ရိုရဲ့အာယုံစူးစိုက်မှုပြပြအောင်အော်ဟစ်နှောက်ယှက်နေခဲ့ကြတာပါယော်နယ်ရိုဟာသူတို့ကိုတစ်ချက်လမ်းကြည့်လိုက်မိပြီးပြန်အောင်ပြုံးပြလိုက်ပါသေးတယ်ဒါပေမဲ့အဲ့ဒီစက္ကန့်စာအချိန်လေးကပဲသူ့အတွက်အမှားတစ်ခုဖြစ်သွားခဲ့ပါတယ်သူပြေးဝင်ပြီးကန်လိုက်တဲ့ဘောလုံးကိုကိုသမားကပုတ်ထုတ်ကာကွယ်သွားနိုင်ခဲ့ပါတယ်တကွင်းလုံးလည်းအံ့အားသင့်ပြီးဟင်ကန်နဲ့ဖြစ်သွားတယ်လို့ယော်နယ်ရိုကိုယ်တိုင်လည်းဘာဖြစ်သွားမှမသိပဲမင်းသက်ပြီးရက်နေခဲ့ပါတယ်သူ့ရဲ့မျက်ဝန်းတွေထဲမှာမျက်ရည်တွေပြည့်ရှံလာပြီးတကယ့်ကိုဝမ်းနည်းကြေကွဲသွားခဲ့ပါတယ်အသင်းဖော်တွေကလာရောက်အားပေးကြပေမဲ့အမှားကတော့ဖြစ်သွားခဲ့ပါပြီပရိသတ်တွေထဲမှာရှိနေတဲ့ယော်နယ်ရိုရဲ့မိခင်ဖြစ်သူဟာလည်းစိတ်မကောင်းဖြစ်နေတဲ့တာဖြစ်သူကိုကြည့်ပြီးမျက်ရည်တွေကိုတုပ်ရင်းဘာမှမတတ်နိုင်ပဲကြည့်နေခဲ့ရပါတယ်တစ်ဖက်မှာတော့မက်ဆီကတော့သူ့ရဲ့အပြုံးကိုဖုံးကွယ်ထားလို့မရခဲ့ပါဘူးခင်ဗျားတို့အနေနဲ့ဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ယော်နယ်ရိုကိုအမြဲတမ်းအားပေးနေမယ်ဆိုရင်တော့အသေးလေးပေးပြီး CR7 လို့မှန်းခဲ့ကြပါဦး